မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ DVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်။မီဒီယာတွေကကုညီကယ်ဆယ်ရေးလုပ်ငန်းတွေကိုမှေးမိတ်အောင်ဆောင်ရွက်နေကြောင်းနဲ့အဝေးမှနေသူတွေကမြန်မာနိုင်ငံအကျိုးကိုဘာမှလုံဆောင်ပေးမှာမဟုတ်ကြောင်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကဝေဖန်တိုက်ခိုက်ပြောကြားလိုက်ပါတယ်။မြန်မာနိုင်ငံတဝန်းရေးကြီးရေရှမ်းမှုတွေကိုကုညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေတာနဲ့ပတ်သက်ပြီးအနာဒိစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကစက်တင်ဘာလ16ရက်နေ့ဒီကနေ့ထုတ်သတင်းစာရီမှာပြောကြားထားတာပါ။ပြည်ဖြတ်မီဒီယာတွေနဲ့တခြားသောမြန်မာနိုင်ငံအပေါ်ဖျက်လို့ဖျက်ဆီးလုပ်နေသူတွေဟာပြည်သူတွေရဲ့ပေါင်းစည်းအားကိုလစ်လို့ရှူပြီးမိမိတို့ရဲ့ကုညီကယ်ဆယ်ရေးလုပ်ငန်းတွေကိုမှေးမိတ်အောင်ဆောင်ရွက်နေတာနှီးမျိုးစုံနဲ့ပြုလုပ်နေတာကိုတွေ့ရပြီးကောလာဟလနဲ့ပြည်သူကိုပုံမိုစိုးရိမ်ထိန်လန့်အောင်ဆောင်ရွက်နေတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားသွားပါတယ်။ဒါ့အပြင်အဝေးရောက်နေသူတွေအနေနဲ့မြန်မာနိုင်ငံအကျိုးကိုဘာမှလုံဆောင်ပေးမှာမဟုတ်ဘူးလို့လည်းစစ်ကောင်စီပြောခွင့်ရသူကပြောကြားခဲ့ပါတယ်။အဝေးရောက်ပြည်သူတွေကဘာမှလုံမပေးနိုင်ဘူးလို့စစ်ကောင်စီဘက်ကပြောနေပေမဲ့ပြည်ပရောက်မြန်မာနိုင်ငံသားတွေကရောက်ရာနိုင်ငံအသီးသီးမှရန်မုံငွေရှာဖွေပွဲတွေနဲ့နှီးမျိုးစုံနဲ့လုံဆောင်ပြီးရေဘေးအတွက်ရောစစ်ဘေးရှောင်ပြည်သူတွေအတွက်ပါကူညီပေးနေကြတာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီကတဘာဝဘေးကယ်ဆယ်ရေးလုပ်ငန်းတွေကိုထိထိရောက်ရောက်ဆောင်ရွက်ပေးခြင်းမရှိပဲဒေါခင်ကြီးဖောင်ဒေးရှင်းလို့ပရိဒါလုပ်ငန်းနေနဲ့အရက်ဖက်ကူညီကယ်ဆယ်ရေးအဖွဲ့တွေစေတနာဝန်ထမ်းတွေကိုဖမ်းဆီးပိတ်ပင်ဖိနှိပ်ထုတ်ချက်မှုတွေကြောင့်အရင်အရက်သားအစိုးရလက်ထက်ကလိုပြည်သူအလုံးကတက်တက်ကြွကြွဝိုင်းဝန်းကူညီမှုတွေကိုမြင်တွေ့ရတာမရှိပါဘူးရှင်။ရာကီတိုက်ဖုန်းမုန်တိုင်းကြောင့်ရေဘေးတန့်ခံနေရတဲ့မြန်မာလာအိုနဲ့ VNN 3နိုင်ငံကိုအိန္ဒိယနိုင်ငံကအရေးပေါ်ကယ်ဆယ်ရေးပစ္စည်းတွေပို့ဆောင်ပေးမဲ့အစီအစဉ်ကိုစက်တင်ဘာလ15ရက်နေ့မှာစတင်လိုက်တယ်လို့အိန္ဒိယထူထေးသတင်းမှာဖော်ပြထားပါတယ်။မုံတိုင်းတန်ခံပြည်သူတွေနဲ့အတူစီးလုံးညီညွတ်မှုကိုပြသတဲ့အနေနဲ့အခုလိုပေးရတာဖြစ်ပြီးမြန်မာအတွက်အိန္ဒိယရေတပ်သင်္ဘောပေါ်မှာရိတ်ခါကြောင့်အဝိအထည်နဲ့စေဝါးတွေအပါအဝင်အရေးပေါ်ကယ်ဆယ်ရေးပစ္စည်း10တန်ပို့ဆောင်မယ်လို့အိန္ဒိယနိုင်ငံသားကြီးဝန်ကြီးကသူ့ရဲ့လူမှုကွန်ရက်ပေါ်ကနေတဆင့်အရေးသားမျှဝေထားပါတယ်။ယာဂီတိုင်ဖုန်းမုံတိုင်းဟာအာရှတိုက်ရဲ့တနစ်တာအပြင်းဆုံးမုံတိုင်းလို့ခေါ်ဆိုနိုင်ပြီးကုန်းလင်းမိုင်းကိုဝင်ရောက်ပြီးတဲ့နောက်မြန်မာ၊လာအိုနဲ့ VNN နိုင်ငံတွေမှာပြင်းထန်တဲ့ရေကြီးရေရှမ်းမှုတွေကိုရင်ဆိုင်ရတဲ့အပြင်မုန်တိုင်းကြောင့်မိုးသည်ထန်စွာရာသွန်းခဲ့ပြီးနေရာအနှံ့ပျက်စီးမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒေသနဲ့လူထောင်ပေါင်းများစွာအဝိမဲ့ဖြစ်ခဲ့ရပါတယ်။စစ်ကောင်စီပြောရေးဆိုခွင့်ရှိသူကတော့စက်တင်ဘာလ14ရက်နေ့အထိရရှိတဲ့ကိန်းဂဏန်းအချက်အလက်တွေအရနိုင်ငံတော်သေဆုံးသူ113ဦးရှိတယ်လို့ပြောပေမဲ့မြေပြင်မှာကတော့ဒီထက်ပိုများနိုင်တာဖြစ်ပါတယ်။လက်တလုံးမှာတော့မြန်မာရေဘေးတင်ပြည်သူတွေကိုအရက်ဖက်လူမှုကူညီကယ်ဆယ်ရေးအဖွဲ့အစည်းတွေအသီးသီးကထောက်ပံ့ကူညီမှုတွေလှုပ်ဆောင်နေကြသလိုအမျိုးသားညီညွတ်ရေးအစိုးရ NGO ကလည်းလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးရန်ပုံငွေကနေထောက်ပံ့ကူညီမှုတွေလှုပ်ဆောင်နေတာဖြစ်ပါရဲ့ရှင်။ပြည်တွင်းမှာရှိတဲ့သတင်းမီဒီယာတွေဟာအင်တာနက်ဖျက်တောက်မှုဒဏ်ကိုခံနေရပြီးအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ပြည်တွင်းမှာရှိတဲ့သတင်းနောက်တွေကလည်းလုံခြုံရေးပြဿနာတွေနဲ့အတူအခက်အခဲစိန်ခေါ်မှုများစွာကိုရင်ဆိုင်နေရပါတယ်။ဒီသတင်းကိုတော့မြတ်သစင်ပေးပို့ထားတာပါရှင်။မြန်မာနိုင်ငံမှာအာဏာသိမ်းခဲ့တဲ့3နှစ်တာကာလအတွင်းမှာသတင်းမီဒီယာလွတ်လပ်ခွင့်အခြေအနေတွေဟာဆိုးရွားနေပြီး ਨੇ စည်းမချသတင်းတောက်များအဖွဲ့ RSF ကထုတ်ပြန်ခဲ့တဲ့2024ညွန့်ကိန်းအရမြန်မာနိုင်ငံဟာသတင်းလွတ်လပ်ခွင့်အစိုးဆုံး10နိုင်ငံမှပါဝင်နေပါတယ်။မြန်မာနိုင်ငံမှာပဋိပက္ခစစ်ရေးအခြေအနေတွေကပုံမိုပြင်းထန်လာနေပြီးစစ်ရှောင်လူဦးရေကလည်းတစ်နှစ်ပြီးတစ်နှစ်တိုးလာနေပါတယ်။ဒီလိုအခြေအနေတွေမှာပြည်သူတွေစီသတင်းမှန်ရရှိရေးစ조사နေကြတဲ့သတင်းသမားတွေနဲ့ပြည်တွင်းသတင်းမီဒီယာတွေရဲ့ယက်တီနိုင်မှုအခြေအနေတွေကလည်းတစ်နှစ်တခြားဆိုးရွားလာနေပါပြီ။ကယန်းဒေသအခြေဆိုင်မီဒီယာတစ်ခုဖြစ်တဲ့ပေါင်းလောင်းမီဒီယာကသတင်းတော်ကိုလွင်မိုးကတော့သူနေထိုင်ရာဒေသဟာမီဒီယာအားနည်းတဲ့ဒေသတစ်ခုဖြစ်ပြီးဒေသတွေမှာနေထိုင်ကြတဲ့ပြည်သူလူထုရဲ့အသံတွေဖက်ဒရယ်အိမ်မက်တွေရိုးရာယဉ်ကျေးမှုဒလိတွေကိုဖော်ထုတ်ခြင်းနဲ့လို့ဆိုပါတယ်ကိုလွင်မိုးဟာဒေသရင်းသတင်းတွေကိုပြည်သူတွေစီသတင်းမှန်ရရှိရေးအတွက်အခက်အခဲပေါင်းများစွာကြော်ဖြတ်ပြီးလှုံ့ဆော်နေရပါတယ်အဓိကတော့အင်တာနက်ဖြတ်တောက်ခံရမှုတွေကအဓိကပြဿနာပဲသတင်းမီဒီယာအတွက်ကတော့ဒီနောက်တစ်ခုကလမ်းပန်းဆက်သွယ်ရေးပေါ့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေအင်တာနက်ဖြတ်တောက်ခံရမှုတွေကဟိုသတင်းအချက်အလက်တခုကိုလိုချင်တဲ့အခါမှာကျွန်တော်တို့လူကိုယ်တိုင်ဆင်းရတယ်ပေါ့အဲ့တော့သတင်းနောက်နေကြံကြမှုတွေလည်းအများကြီးကြုံရတာတွေရှိတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီဟိုအစစ်ဆေးများတာတွေပေါ့နော်အဲ့တော့ကျွန်တော်ဖြည့်ရှင်းရခက်ခဲတာတွေလည်းကြုံရတယ်ပေါ့နော်နောက်တစ်ခုကလုံခြုံရေးအမခံချက်မရှိတာတွေပေါ့နော်အဲဒါတွေကအဓိကတော့ကျွန်တော်လက်ရှိကြုံနေရတဲ့အခက်ခဲတွေပါပဲတစ်ချိန်က
လွတ်လပ်တဲ့ပြည်ရင်းပုတ်ကလေးကသတင်းစာတွေထုတ်ဝေပြီးသတင်းတွေမြိုင်မြိုင်ဆိုင်ဆိုင်ဖြန့်ဝေခဲ့ကြပေမဲ့အာနာသိမ့်မီ45ရက်အကြာမတ်လ18ရက်နေ့2021ခုနှစ်မှာတော့ပုတ်ကလေးကသတင်းစာတွေအားလုံးထုတ်ဝေခြင်းမရှိဘဲရပ်နားခဲ့ရပါတယ်ပြည်ရင်းမှာလည်းသတင်းစာကဟိုတော့နေဝါယူသူတို့စီရဟာနဲ့သတင်းစာတွေကကျွန်တော်တို့အရင်တော့ဆိုဘယ်လိုပြောရမလဲသတင်းတပုတ်ရဲ့အဲ့လိုမျိုးတန်ဖိုးကမရှိတော့ဘူးသတင်းစာတွေသူတို့စိတ်ကြဟာတွေပဲကြီးဖန်နေတာသတင်းစာတွေပြင်းပြလောင်ကောင်းတယ်အဲ့လိုဖြစ်နေအာနာသိန်းကာလအတွင်းပြည်ရင်းကပုတ်ကလေးကသတင်းစာတွေရပ်နားခဲ့ရပေမဲ့အွန်လိုင်းကနေတော့သတင်းပေါ်ပြနေတဲ့သတင်းမီဒီယာတွေရှိနေပါသေးတယ်ဒါပေမဲ့လည်းရက်တီဖို့အခက်ခဲတွေအန်ဒီယယ်တွေများစွာကိုရင်ဆိုင်နေရပါတယ်သတင်းမီဒီယာလောလောဆယ်ကတော့ဒီကာလမှာလုံးဝမရှိဘူးလို့ပြောကြတယ်ပြည်တွင်းမှာပေါ့နော်ဟိုအရင်တော့လိုလွတ်လပ်သတင်းယူခွင့်နေပါတယ်ဆိုတာကအခုကာလမှာလုံးဝပျောက်ဆုံးတယ်လို့ပြောကြတယ်အသူတို့ပြောတဲ့သတင်းကိုရှိသူတို့ထုတ်ပြန်တဲ့ဟာကိုရှိအကန့်စလုပ်လို့မရဘူးအဓိကတော့သူတို့တော့မကြီးအောင်ရေးနိုင်တော့ရက်တိလို့ရပါတော့RSF စည်ရင်အရာစစ်တပ်အာဏာသိမ်းကာလအတွင်းသတင်းသမား63ယောက်ဖမ်းဆီးခံထားရတယ်လို့9ယောက်ကတပ်ဖြတ်ခံခဲ့ရပါတယ်။ဩဂတ်လ21ရက်နေ့တုန်းကလည်းကြိုက်သူမြို့နယ်မှာအလွတ်တန်းသတင်းတောက်ကိုထက်မြတ်သူနေအိမ်ကိုစစ်ကောင်စီကစစ်ဆေးမေးမြန်းမှုမရှိဘဲစီးနှင်းဝင်ရောက်ပစ်ခတ်ခဲ့တာကြောင့် DVB သတင်းဌာနရဲ့ CJ သတင်းတောက်ကိုဝင်းထွတ်ဦးနဲ့ကိုထက်မြတ်သူတို့ဟာတေဆုံးခဲ့ရပါတယ်။ကျမမြတ်သစင်ပါရှင်။TVB ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုကြည့်ရှုခဲ့ရတာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်တီပါ